အားလုံးပဲမင်္ဂလာပါခင်ဗျာ My Chu Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကဘာကြီးပေါ်မှာချမ်းသာတဲ့ဒူလဲ24နိုင်ပိုင်တယ်လို့စင်းရဲတဲ့ဒူလဲ24နိုင်ပဲပိုင်ပါတယ်ဒီအထဲမှာမှာကြီးပွားချမ်းသာတဲ့ဒူများကအချိန်တွေကိုကိုယ်ဘဝအတွက်အကျိုးရှိစွာအသုံးချထွားကြပါတယ်ဒါကြောင့်ဒီဗီဒီယိုမှာတော့အောင်မြင်ကြီးပွားတဲ့ဒူများရဲ့နေ့စဉ်လှုပ်ဆောင်ချက်များကိုဗဟုသုတရစေဖို့တင်ဆက်ပြသခြင်းပါတယ်ပထမအဦးဆုံးအနေနဲ့ကျွန်တော် YouTube Channel ကို Subscribe လုပ်ဖို့တောင်းဆိုချင်ပါတယ်။ Video အတစ်တင်နိုင်ကြည့်ရှုနိုင်ဖို့အတွက်ဘေးနားအခေါင်းလောင်းလေးကိုလည်းဖွင့်ထားဖို့တတိပေးချင်ပါတယ်။နံပါတ်1နေ့စဉ်ရည်မှန်းချက်များထားရှိခြင်း။လူအများစုမှာကိုယ်မနှက်ဖြန်ပဲအရာတွေလုပ်မယ်ဆိုတဲ့ရည်မှန်းချက်တွေရှိပါတယ်။ဒါပေမဲ့မနှက်ဖြန်ရောက်တော့လဲနှောက်နှေးဆိုပြီးအကြောင်းပြချက်နဲ့မလုပ်ဖြစ်တော့ပါဘူး။တစ်ဖက်မှာတော့အောင်မြင်သူတိုင်းမှာကိုယ်တနေ့တာအတွင်းဘယ်လုပ်ငန်းတွေကိုပြီးစီးအောင်လုပ်မယ်ဆိုတဲ့ရည်မှန်းချက်များရှိပါတယ်။အထူးသဖြင့်ညအိယာမဝင်ခင်မနှက်ဖြတ်မှလှုပ်ဆောင်မဲ့အရာတွေကိုစဉ်းစားဆုံးဖြတ်ကြပါတယ်ဥပမာမနှက်ဖြတ်မှစာတပုတ်ကိုရအောင်ကြံ့မာတို့ကုမ္ပဏီကပေးထားတဲ့ project တွေကိုပြီးအောင်လုပ်မာတို့စတဲ့အရာတွေကိုပြီးစီးအောင်လုပ်ဖို့ပြင်ပထားကြပါတယ်ထူးခြားတာကသူတို့တွေကကိုလုံးမဲ့အရာတွေကိုစာအုပ်ထဲမှာချရည်ထားတတ်ကြပါတယ်ဒီလိုတွေရေးမှတ်ထားခြင်းကြောင့်ကိုယ့်ကိုယ်တတိပေးနေသလိုဖြစ်လာပြီးလှုပ်ဆောင်ဖို့အတွက်တွန်းအားပေးသလိုဖြစ်လာပါတယ်ဒီအချက်တွေကြောင့်တနေ့တာလုပ်ငန်းတွေကိုအောင်မြင်စွာလုပ်နိုင်သွားကြပါတယ်နံပါတ်1အေးရေဝဝအိတ်ချင်းအေးရေဝဝအိတ်လိုက်ချင်းရဲ့အကျိုးရလဒ်ကလည်းအလွန်ကြီးမားပါတယ်အေးရေမဝပဲကိုလုံရမယ့်အလုပ်တွေကိုဘလုံးမအောင်မြင်မြင်လုပ်နိုင်မှာမဟုတ်ပါခွန်အားဖြည့်အချိုယူတွေဘလောက်တောက်တောက်ကော်ဖီခါခါဘလို့တောက်တောက်အေးရေမဝရင်တော့ကိုလုံစရာတွေမှာထင်သလိုခရီးမပေါက်နိုင်ပါဘူးဒါကြောင့်လူတဦးမှတညတာကိုကောင်းမွန်စွာအေးရေဝဝအိတ်ဆက်နိုင်ဖို့ကအရေးကြီးပါတယ်ဒီနေရာမှာ Microsoft Company ကိုစတင်တည်ထောင်ခဲ့တဲ့ Bill Gates ဆိုရင်နေ့စဉ်ည7နာရီဆိုအိတ်ရာဝင်ပြီးမနေ့9နာရီဆိုရင်အိတ်ရာထားကြောင်းတည်င်းတစ်ခုမှပြောထားပါတယ်ဒီအချက်ကိုကြည့်ချင်းဖြစ်အောင်မြင်သူတွေတိုင်းကကိုယ့်အတွက်အရေးကြီးတဲ့အိတ်ဆက်ခြင်းကိုအလေးထားတယ်ဆိုတာသိနိုင်ပါတယ်ဒီလိုပြုမှုခြင်းကကိုယ့်ကျန်းမာရေးကိုဂရုစိုက်လိုက်သလိုဖြစ်သွားပြီးလှုပ်ဆောင်ရမယ့်အရာတွေကိုလည်းအချိန်တို့အတွင်းထိရောက်လင်မြန်အောင်လှုပ်ဆောင်လာနိုင်မှာပါနံပါတ်2မနက်တိုင်းဘဝတိုးတက်ဖို့လေ့လာခြင်းဒီခုခေတ်ကနည်းပညာခေတ်ဆိုတော့လူတိုင်းကကိုယ်ပိုင်ဖုန်းများကိုပိုင်ဆိုင်လာကြပါတယ်ကိုလှုပ်ဆောင်လူတို့များကိုကိုယ့်ဖုန်းပေါ်ကနေအလွယ်တကူလှုပ်ဆောင်လာနိုင်ပါပြီဒီလိုနည်းပညာတိုးတက်လာပြီမဲ့ကိုယ့်အတွက်အရေးကြီးတာတော့ဘဝတိုးတက်ဖို့ကိုလှုပ်ဆောင်ဖို့တတိရှိတင်ပါတယ်တန်ဆေးလွန်ပေးဆိုတဲ့ဇာတ်ကားကိုကြားပူကြပါလိမ့်မယ်လူတချို့ကမနက်မိုးလင်းတာနဲ့ဖုန်းဖွင့်ပြီးဆိုရှယ်မီဒီယာကြီးတက်ကြပါတယ်တကယ်တော့ဒီအချင်းကလုံးဝမကောင်းပါဘူးဘာကြောင့်လဲဆိုတော့စီးပညာရှင်တွေလေ့လာတွေ့ရှိချက်အရမနှက်ခင်တိုင်းမှာလူအုံနှောင်ရဲ့မျက်ညံနဲ့လေ့လာနိုင်မှုအားမှာအကောင်းဆုံးအချိန်ဖြစ်ပါတယ်ဒီလိုအချိန်တွေမှာစာဖတ်တာတို့ကိုမတိနေတဲ့အရာတွေကိုလေ့လာဖို့ရန်အတင့်တော်ဆုံးအချိန်ဖြစ်ပါတယ်ဥပမာကျောင်းသားကျောင်းသူများမနှက်ခင်တိုင်းစာချက်နေတာကိုတင်မြင်မှုပါလိမ့်မယ်ဒါဟာတကယ်ကိုကောင်းမွန်တဲ့လှုပ်ဆောင်မှုပါအောင်မြင်ကြီးပွားကြတဲ့သူများကလည်းဒီနည်းလမ်းကိုအသုံးပြုပါတယ်ကိုခန္ဓာလန်းဆန်းတက်ကြွနေတဲ့မနှက်ခင်ရဲ့အချိန်မှာစာအုပ်ဖတ်တာတို့ကိုလို့ရမယ့်လှုပ်ရှားတွေကိုလှုပ်ဆောင်တာတို့ပြုလုပ်ကြပါတယ်။ဒါကြောင့်တင်မနှက်အိယာနိုးတာနဲ့ဖုန်းကြည့်ပြီးတာယာနဲ့မနှက်ခင်တွေကိုအဆုံးရှုံးမခံလိုက်ပါနဲ့။ကိုဘဝတိုးတက်ဖို့အတွက်တစ်ခုခုကိုလေ့လာပါ။အချင်းချင်းနဲ့ပြန်လည်ပြောပြရရင်တော့အောင်မြင်ကြီးပွားတဲ့သူတွေကကိုအိယာမဝင်ခင်မနှက်ဖြန်မှာကိုလို့ရမယ့်အရာတွေကိုချရည်ပြီးမှအိယာဝင်ကြပါတယ်။ကျမရေကောင်းဖို့အတွက်လည်းကောင်းမွန်စွာအိတ်ဆက်အနားယူကြပါတယ်။မနှက်ခင်တိုင်းမှာလည်းကိုဘဝတိုးတက်ဖို့အတွက်စာအုပ်တို့မဟုတ်တည်င်းစာတွေကိုဖတ်ရှုလေ့လာကြပါတယ်။ဒါတွေကတော့အောင်မြင်ကြီးပွားကြတဲ့သူများရဲ့နေ့စဉ်လှုပ်ဆောင်ချက်များကိုဗဟုသုတရစေဖို့တင်ဆက်ပေးလက်ချင်းဖြစ်ပါတယ်။ကျွန်တော်ရဲ့ Facebook Page ကိုလည်း Like and Share လေးလုပ်ထားဖို့တောင်းဆိုချင်ပါတယ်။အားလုံးအောင်မြင်ကြီးပွားသူများဖြစ်နိုင်ကြပါစေ။